ကျွန်တော်တို့ဒီနေ့ဟိုပေါ့ဆွေးနွေးမှာတော့ဒီ diabetes mellitus ပေါ့နော်အဲ diabetes ကိုဒီခုလောဆယ် community ထဲမှာဘယ်လိုမျိုး management လုပ်မလဲပေါ့နော်ဟိုအဲ့ဒါကိုဆွေးနွေးမှာကျွန်တော်တို့ကလောဆယ်ကတော့ဒီຢာအတွက်ကတော့ဘယ်သူအရေးရလဲဆိုတော့ကျွန်တော်တို့ကအဲ senior medical student တွေပေါ့လေအများကြီး final batch 2တွေ final batch 1တွေ house surgeon တွေပေါ့နော်အဲ့ဒါတွေရေးရပါတယ်ပြောနာဇစ်တီကိုယူရပါတယ်ပေါ့နော်နာဇစ်တီကအခုချိန်ဆိုရင်တော့ဘောင်းလုံးပေါ့လေဟို trainers တွေရောခြား step nurse တွေရောပေါ့နော်အဲဒါမျိုးပေါ့နော် junior doctors တွေပေါ့နော် now general practitioners တွေပေါ့နော်အဲဒီကကုန်ကြော်ပါရှိနေပါတယ်ပေါ့နော်ဟိုအရန်ကြီးဟိုပေါ့ဟိုတိတ်ပြီးဟိုမြင့်မမာကြီးမပါပါဘူးကျွန်တော်တို့ကလက်တွေ့မှာကိုယ့်စီကိုဟို glucose management တွေလာတယ်ဘယ်လိုလုပ်မလဲပေါ့နော်အဲဒါအဲ့တော့ classification of diabetes ကိုယူတော့ညာပေါ့ type 1 type 2ပေါ့လေအကျန်းမြင့်တော့ type 1က40အသက်40အောက်တည်ညာပါတယ်အဲ type 2ကတော့ဟိုအသက်50ကျော်ညာပါတယ်အဲ40နဲ့50ကြာတော့ဟိုပေါ့ကြည့်ရောပေါ့အများဖြစ်တော့ဟို type 2တွေတော့ဖြစ်တတ်ပါတယ်ဒါတွေရတယ်ဒီတည်းဆိုဒီကဘာလို့ယူရလဲဆိုတော့ကျွန်တော်တို့က management မှာပါမှာအသက်40အောက်ဆိုရင်ကျွန်တော်တို့ကဟိုပေါ့စီဂျိုတခုကိုပြီးဆိုတာနဲ့ကျွန်တော်တို့ကအသက်40အောက်ဆိုရင်ကျွန်တော်တို့ကဒီအော်ရပေးဖို့တိတ်အဆင်မပြေဘူးပေါ့နော်ဒီလူတွေကအင်ဆူလင်ပေးဖို့များတယ်ပေါ့နော်အသက်50ကျော်ရင်တော့ဒါကတော့အော်ရပေးဖို့များတယ်ပေါ့အဲ့လိုမျိုးစတဲ့အခါအဲလူခွဲသဘောပေါ့တကယ်တော့ဒီ type 1 type 2ပဲခွဲတာလားပေါ့နော် type 1မှာအင်ဆူလင်ဘက်ကိုသွားမယ့်ဟာလေးပေါ့ type 2ကတော့အော်ရဘက်ကိုသွားမယ့်ဟာလေးပေါ့နော်ဂျားတွေကလူတွေကတော့ကြည်ပေးတာပေါ့ခြား diabetes classification အဲခြားမျိုးစရှိ type 1 type 2နှစ်မျိုးရတာမဟုတ်ဘူးဥပမာ gestational diabetesဒီ diabetes တွေပန်စီမှာဘယ်လိုဒိုင်တွေဘယ်လိုမျိုး diabetes တွေကိုကုရေပေါ့နော်ပန်စီမှာပေါ်လာတယ်ပေါ့နော် diabetes တွေပေါ်လာတယ်အဲ့မျိုးဘယ်လိုမျိုးကုရေပေါ့နော်ကလေးတွေရောအမေတွေရောအဆင်ပြေအောင်ပေါ့ steroid induced diabetes အခုဆိုရန်ပေါ်တယ်ပေါ့နော်အများကြီးဒီ covid တွေပါရှင် steroid တွေပေးတာပေါ့လေအများကြီးပေးတော့ပြီးတော့ကျတော့ diabetes တွေ RBS တွေတက်တယ်ပေါ့အဲ့မျိုးပေါ့အဲ့မျိုးကဖြစ်တဲ့ diabetes တွေပေါ့နော် pancreatic diabetes ပေါ့ဒါကတော့ surgical patient တွေမှာ acute pancreatitis ပြီးတော့အများ percentage ကအဲ့ဒီ 25% လောက်ကတော့ကျန်တတ်ပါတယ် follow up တွေမှာ diabetes တွေဖြစ်တတ်ပါတယ်ခြားရရှိပါသေးတယ်အဲ genetic disease တွေ association ဖြစ်တဲ့ဟာကို genetic နဲ့ကြောင့်ဖြစ်တဲ့ဟာတွေပေါ့နော်တခြား genetic disease နဲ့ပတ်သက်တဲ့ diabetes တွေအများကြီးရှိပါသေးတယ်ဒါတော့ 1 2ရဲ့ပြင်ခြားရရှိသေးတဲ့အကြောင်းပြောပြတာပါလေတော့ diabetes ကိုကျန်ပြီးတော့ကျွန်တော်တို့ကဟိုဆေးကန်တစ်ခန်းမှာဆီယမ်မတစ်ယောက်ပေါ့နော်ဆီယမ်ဝန်တစ်ယောက်ပေါ့နော်ကိုအာသူကအရင်ကရှိခဲ့တာဖြစ်ပေါ့နော်အခုမတွေ့တာပြီတော့ RBS ပေါက်ကြည့်တယ်။ညာပြီ RBS ပဲတွေ့တာ။ဒါကြတော့စီကံမှာ RBS ပဲတွေ့ရ။စီကံမှာ RBS ပဲတွေ့ရဆိုတော့ကျွန်တော်တို့ကဟိုစီကံမှာ RBS ပဲတွေ့ရဆိုတော့ဒီ RBS ကပို့ပြီးဟောပြတယ်ပေါ့။ဒီနေ့ခါကြီးတိတ်မတွေ့ဘူးပေါ့နော်။ဒါတွေကပထမဆုံး first information မှာဒါတွေ့ရ။ RBS က200ကျော်နေရပေါ့လေ။200ကျော်နေ။200ကျော်နေဆိုကျွန်တော်ကသတိထားပေါ့နော်။အဲဒီခါကြီးကတော့200ပတ်ချလိုက်လေပေါ့။220လောက်ဖြစ်နေ။အဲ့တော့အဲ့ဒါမျိုး fasting blood sugar ပေါ့ကွာည7နာရီနောက်ပိုင်းစာမစားနဲ့မနေ့6နာရီဖောက်ကြတာပေါ့လေအဲ့အဲ့ဒါမျိုးပေါ့လေမနေ့ကျရင်ပြန်ဖောက်ကြအဲ့မျိုး fasting blood sugar ပေါ့နော် fasting blood sugar ဆိုတော့စာမစားဘဲနဲ့အဲဒီမနေ့6နာရီမှာဘာမှမစားခင်ဖောက်တာမျိုးပေါ့နော် fasting blood sugar 126ပေါ့နော်အဲကြော်လားမကြော်လားကြည့်တော့နောက်တစ်ခါလေးချိုး investigation စစ်တာတွေရှိရတယ် human A1C ဆိုတဲ့အဲအဲ့လို laboratory ရပေါ့နော်ဓာတ်ခွဲခန်းစက်တက်မှုတခုစစ်တာရှိတယ်ဒါကတော့ဒီ3လအတော်တင်ပေါ့လေအဲဂလူကို့စ်တွေရဟိုပေါ့အနှစ်ချုပ်ပေါ့လောက်တယ်သူ 6.5 ကျော်ရင်တော့အဲဒိုင်ဘီတစ်ရှိတဲ့ OGDD ကကျွန်တော်မပြောတော့ပါဘူးဒီမှာရှုတကယ်ဒီနေ့ practice မှာတကယ်အများဆုံးတွေ့ရတာအဲ random blood sugar ပေါ့ random ဆိုတော့လက်ရှိလာပေါ့တယ်ဘာအချိန်မှမပတ်သက်ဘူးကိုယ့်အကူဖော်တယ် random လို့ random ကြီးပေါ့နော်ကိုယ့်အကူဒါတော့ fasting ပေါ့ဒါတော့နည်းနည်းလေးအသေးစိတ်တယ်ဟိုပေါ့မနေ့အဲမနေ့မှဖောက်မယ်ပေါ့နော်အဲမျိုးပေါ့ဒါကတော့ investigation လုပ်ရတယ်ပေါ့နော်အဲအဲမျိုးဒီလေးခုတော့ရှိကြတာပေါ့ဒီလေးခုရှိရတဲ့အထက်မှာကျွန်တော်တို့ကအဲ့လိုရှိရတယ်မှာအနည်းဆုံးတော့ two test ကိုလုပ်မှာကျွန်တော်တို့ကအဆင်ပြေတာပေါ့နော်အဲဒီနှစ်ခုပေါ့ RBS နဲ့ FBS လုပ်မှာပေါ့နော်အဲဒါမှမဟုတ်ဒီကနှစ်ခုလုံး FBS နဲ့လုပ်လို့ဘာလုပ်မလဲပေါ့နော်အဲ test နှစ်ခုဆိုရင်တော့သိကြတယ်ပေါ့ diagnosis ပေါ့ diagnosis အဲ့တော့ကိုယ်စီလာတဲ့ RBS တက်တဲ့လူတွေကနောက်တစ်ခါဟိုပြန်လို့အဲနောက် test တစ်ခုလုပ်မှာပေါ့နော်အများကြီး flexible ဖြစ်တာတော့အများကြီးအဆင်ပြေတာတော့ FBS ပြန်လို့တာတော့အဆင်ပြေပြီနှစ်ခုလုံးတက်တယ်ဆိုရင်တော့ဟိုအဆင်ပြေတာပေါ့လေတစ်ခါကြောက်ရှိတော့ရှိတတ်တယ်ကျွန်တော်ကRBS အရင်တက်နေပါ300တော့တက်နေပါဘောလေအဲ့မနေ့စောင့်အောင်ပါဘော fasting စောင့်အောင်ပါလားဘောနော်အဲလူနာလည်း fasting စောင့်အောင်အင်း fasting စောင့်အောင်မစောင့်တော့ဒီခါကျရင်
now obvious ကို change ချပြီးကျွန်တော်တို့ဖောက်လိုက်တယ်ညညနေညနေပိုင်းတစ်ခါတော့ပြီးကျွန်တော်တို့ဖောက်လိုက်တယ်ဖောက်လိုက်တော့နှစ်ချိန်ဖောက်တယ်ဖြစ်သွားတာပေါ့အဲ့ဒီမှာ two test လုပ်တယ်လည်းဖြစ်သွားတာပေါ့နော်ဟိုနောက်တစ်ချိန်ည first နှစ်ဖောက်တော့ပြီအခုဒီနေ့ဖြည့်ရှင်းလိုက်တာပေါ့လေအဲနောက်တစ်ချိန်ဖောက်ကြည့်လိုက်ပါ test များအဲ strip များမှာလားဆက်များမှာလားဆက်တွေပါတယ်ပြောင်းအောင်ဖောက်လို့ဖောက်ကြည့်တယ်ဖောက်ကြည့်တော့အဲ့လိုမျိုးပဲ200ကျော်နေသေးတယ် random ပဲ200ကျော်နေသေးတယ်လူရတဲ့ data ပြီးတူရယ်ဆိုတော့အဲ test တစ်ခုနှစ်ချိန်လုပ်ပြီးမှကျွန်တော်တို့ကခွင့်ပြုလိုက်တာပေါ့ဒါ clinical ပေါ့လေ guideline တွေလည်းချို့ရတော့မကိုက်ဘူးမယ်အဲ့လက်တွေ့မှာတော့ကျွန်တော်အဲ့လိုတော့လက်တွေ့မှာအဲဆရာဆရာမတို့ဟိုညီမတို့ကတွေ့မှာကျွန်တော်ဒီ RBS ပဲတွေ့မှာဆိုတော့ RBS ကပြပြတတကျော်နေရင်ဆိုတော့ဟိုပေါ့အဲနောက်နောက်ညနေပိုင်းတစ်ခါတော့ဖောက်ကြည့်လိုက်ပေါ့နော်ဖောက်ကြည့်လို့ထက်ကျော်နေသေးရယ်ဆိုတော့ဆရာတို့ diabetes ကိုကုလိုက်ပါတော့ပေါ့နော်တကယ်လို့ပြပြတမကျော်ဘူး200ပတ်ချလိုက်ဆိုတော့ test ကိုစောင့်လိုက်ပေါ့ဆက်စစ်မလား fasting လုပ်မလားဘာတရားကျော်တယ်ဆိုရင်တော့ diabetes ကျွန်တော်ကုကြတာပေါ့လေဒါတော့လက်တွေ့စီးကမ်းမှာဆိုအဲ့လိုပဲလာပြလက်တွေ့မှာ random ပဲလာပြတယ်အဲ့ဒီမှာပြအဲ့ကြောင့်ကျွန်တော်ဒုတိယတစ်ကြိမ်ဖောက်မလားဒီ test ကိုနှစ်ကြိမ်ကျော်မလားပေါ့လေအဲဒီ RBS နဲ့ပဲကျွန်တော်ပြောတာအဲ့တော့ဟို RBS ကြီးပြောတော့ကျွန်တော်တို့က unit တွေကပါအဲ millimole တို့ milligram တို့ပါတာပေါ့နော်ဒီ unit တွေပါတယ်မှာ millimole ဆိုတော့ခဏန်းသေးတယ်ပေါ့တသမာ 1.1 digit ပဲပေါ့နော် 1.5.2 4.3 1 digit တိ millimole ဒါ millimole ပေါ့နော်အမီလီဂရမ်ဆိုတာနည်း2 digit တော့ 2 digit တွေ 3 digit သွားတာပေါ့နော်80တွေ80တွေ100တွေတော့အဲ့လိုမျိုးသွားတာပေါ့နော်ကျုပ်ဟို500 600ကျော်လဲဆိုတော့ HI high တွေပါပြရတယ်ပေါ့နော်ခဏမဖတ်တော့ဘူးပေါ့နော်အဲ့ကျုပ်ကအရင်များနေပြီလို့ပြရတာပါခါလေးအရင်နေနေအဲ့လို low တွေပါအဲ့လို low ပါပြရတာပါတယ်သူကပြောချင်တဲ့အတိတ်ပြရတော့ဒီမီလီမိုးရှိရင်မီလီဂရမ်ရှိရပေါ့ဒါတွေကိုသုံးတတ်ပါစီပေါ့နော်အဲခုနကကျော် diabetes ဆိုတော့ပြောရမီလီအဲဒီပေါ့မီလီမိုးနဲ့လည်းပြောခဲ့တယ်အဲမီလီဂရမ်လည်းပြောရပေါ့ကျွန်တော်ကလွယ်အောင်လို့မီလီဂရမ်လည်းပြောရပေါ့200တို့100 126တို့ကျွန်တော်တော့ဟိုပုံမှန်ပြောတာ200နဲ့130ပြောရပေါ့ခဏမှ100ခဏမှလွယ်200ကျော်လား130ကျော်လားအဲ့လိုပဲပြောတာအဲ့လိုပေါ့အဲ့တော့ဒီမီလီမိုးရှိမယ်အမီလီဂရမ်ရှိမယ်မီလီမိုးက1 digit တိဖြစ်တယ်မီလီဂရမ်တွေက2 digit 3 digit တိဖြစ်တယ်ပေါ့နော်အဲ့ဒါဘယ်လိုပြောင်းလဲပေါ့လေအချို့စာအုပ်တွေဖတ်ရတာအဲ့လိုမျိုးဆိုအမီလီမိုးကို16နဲ့မြောက်လိုက်ပြီဆိုတော့မီလီဂရမ်ရတယ်ဥပမာပေါ့5 millimole ဆိုတဲ့ဟာကို session နဲ့မြောက်လာမယ်ဆိုတော့90ရမယ်ပေါ့အဲဒါမျိုးပေါ့အဲ5 millimole က90 milligram နဲ့အညီတယ်ပေါ့လေအဲဒါမျိုးပြောတာအဲ gram နဲ့ခုန fasting blood sugar 126ကျော်ရင်အဲဒါက RBS 200ကျော်ရယ်ဆိုရင်အဲနှစ်ခုပေါင်းနဲ့ test နှစ်ခုဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ကdiabetes တို့သတ်မှတ်လို့ရတယ်ပေါ့နော်အော် diabetes တစ်ခုလေးကိုကြည့်ကျွန်တော်တို့ကခုတော့ပေါ့ဒီခါရောက်အဲစီးကျိုးတစ်ခုလေးကြည့်ပြောညာမို့အဲသွေးတိုးတွေပါသေးလားပေါ့နော်သွေးပေါင်ခြင်းတွေပါချိန်တတ်ဒီပေါင်းနေနေချိန်မှာဒီပေါင်းနေဘယ်လောက်ရှိလဲပေါ့အဲ့ဒါလိုအပ်ရင်ဒီပေါင်းနေနေ PP measurement တွေလုပ်ရတယ်ကုရတယ် treat လုပ်ရတယ်ပေါ့နော်နောက်တစ်ခုက ischemic heart disease ECG တွေပါတယ်ဒီတော့အဲကျွန်တော်ရောက်ပါဆရာမနဲ့ကိုကတမားရုံနဲ့ကိုကူလာပေါ့နော်နောက်နှလုံးရောင်နဲ့ပတ်သက်တဲ့ဟာကြီးကိုကူလာပေါ့ ECG ပါကြီးကိုကကြည့်တတ်တယ်ဆိုတော့ကြည့်ပေါ့နော်ဒီ ischemic heart disease ရှိလဲပါလားမပါလားပေါ့နော် chest pain တွေပါရင် ECG ပါကြီးကြည့်ပေါ့လိုအပ် investigation လုပ်ကုပါတာပေါ့နော် mah failure mah failure ကတော့လင်မိနေတာလို့6တိရောင်းနေရအဲ့ဒါ mah failure ပါလိမ့်ပေါ့လေဒါတွေပါလိမ့်လားဒါတွေကဒီစီးကျိုးကုတဲ့ထဲမှာဒီဆေးရည်ရွေးတဲ့မှာအများကြီးတုံးတာပေါ့နော် chronic kidney disease နာရီကြောက်ကရောဂါပေါ့နာရီကြောက်ကရောဂါဆိုအချမ်းမြင် clinically ပေါ့ကျွန်တော်လူနာတယောက်ကြည့်ပြီးဆိုရင်လူနာတယောက်ကအနီးမြားရှိနေတယ်သွေးရနေနေပေါ့နော်နောက်သွေးတို့လည်းရှိနေအရန်များနေဆိုရင်တော့အဲ့လူနာရှိတာများခက်ဖြူဖြူနဲ့သွေးအရန်တူနေဆိုရင်တော့သွေးတို့ကလည်းကြာပြီဆိုရင်တော့အဲ CKD ရှိတယ်ပေါ့နော်တေချာတာကတော့ creatinine ဆိုတဲ့အဲဒီတက်ခွဲခန်းကဒီကြောက်ကဆစ်အမတ်သားတခုကျွန်တော်ဖောက်တော့3လဆက်တိုက်3လပေါ့ဒီနေ့ဖောက်တယ်နောက်3လမှပေါက်တယ်ပေါ့နော်အဲ3လဆက်တိုက်တက်နေရဆိုရင်တော့သူကတော့ဒါ chronic kidney disease လို့ပြောလို့ရတာပေါ့လေနောက်တစ်ခုက diabetic foot and sepsis ပေါ့ခါလေးစီးကျိုးရင်းကုတာမဟုတ်ခါလေး6တွေပါကြည့်ရသေးပေါ့6တွေမှာအနာရီဖြစ်နေတာလားအဲ6တွေကနာရီမကျဘူးလားပေါ့နော်သူကကြိုက်တယ်လို့ပေါ့ကျင်တယ်လို့အဲ့ဒါမျိုးတွေကျွန်တော်ကုပါသေးတယ်ပေါ့လေအဲကြည့်ရသေးအဲခါကြလေဖြတ်တာရေအရင်ပါနေရလားအခုမဖြစ်သေးဘူးလားပေါ့ဖြစ်နေအဲတခါတလေလေဖြတ်ချင်တယ်လို့မျိုးဖြစ်သွားတယ်လို့ပြောတာလားပေါ့ခါ TI အဲ့လိုမျိုးပြောသေးပေါ့ပြောချင်တဲ့အသိပြီးတော့ diabetes ဆို glucose ပြီးရနဲ့ဟိုပေါ့အမလူမျိုးစကားပြောလို့ပေါ့အဲသွေးတို့စီးကျူနှလုံးပေါ့နော်အဲအဲ့လိုမျိုးပေါ့စီးကျူနှလုံးယောဂါသွေးတို့ယောဂါနှလုံးယောဂါပေါ့ကြောက်ကြယောဂါပေါ့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကပြောရရင်ပေါ့ဟိုအဲစီးကျူပြီးရင်အဲသွေးတို့နှလုံးယောဂါအဲကြောက်ကြယောဂါအဲလေဖြတ်ယောဂါအဲဒါတွေကိုကျွန်တော်တို့ကစောင့်ကြည့်ပြီးကုတင်လားအဲကုရမလားဘယ်လိုကုရမလဲပေါ့နော်နောက်တစ်ခုကကျွန်တော်ဘယ်လိုကာဝေးရမလဲပေါ့အားမကြည့်ရပြောချင်တယ်ဗျ diabetes ဆိုတာတစ်ခုရဲ့ diabetes ကုရမှာမဟုတ်ဘူးဒီတွဲပါလာတာရည်လေရသလောက်တော့ကုရဲ့တကြွနဲ့ဟိုပေါ့ဘိုးကြီးတာနဲ့ကုလို့ရပါတယ်ပေါ့နော်အဲ treatment ကိုစဉ်းစားရတဲ့ခါကျခုနပြောလို့ပဲ type 1 type 2ကျွန်တော်စဉ်းစားပါပေါ့နော်အသက်40ယောက်ဆို insulin ဖြစ်ပုံများတော့များတယ်ပေါ့
And now that Tonya to move the back of the sound. At the NG, what Chalamo, no? To send a lesson, and send a Tianama is in symbol. And when they are obvious, go near Cho the Esu in Tarua, Tabby, Tattoo Maple. You know, they are Tarua, obvious car, Naya Choi, Tattoo, obvious car, they are those a join, the Anasacha Borijano, a join, Tarua, two Maple. Tonya the car to Riari, the better car to Riari, no? To Riari. ดาฉินนี่ก็ไม่พอหรอกเนาะดาฉินนี่ตะคู่พอเกดิฉินเนาะเราก็อเซมไม่ผิดวะเนาะไอ้ฉินนี่ตะคู่ไม่พอไอ้ฉินนี่พอเกดิฉินน่ะสต็อปเลยว่าไม่แจกอ่ะวะเนาะนัมเบอร์ซิมันปีไหนน่ะเราก็ไม่รู้เมซิมันปีไหนเนี่ยถ้าจูนสอนน่ะท่องป่ะชื่อน่ะท่อง 5 ก้าวยอบลาวเชนเลยบ่ต้องแยกไปคนนี้ไปลาบ่เนาะแล้วหมูก้าวยตะลาบไปเชนก้าวยตะลาบบ่ก้าวยตรงนี้คนนี้ยะลาบ่เนาะเปลี่ยนจีเอาคุณน่ะเปล่าเลยบ่แล้วผมไม่เป็นซีเกยูซีเกดีบลูทีมเลยบ่เนาะทีนเนาะอะปีเนี่ยบ่ดิคุณน่ะเปล่าเลยยังซื้อไม่เป็นบ่เลยรู้ซื้อเลยยะเลยสินดาเลยซื้อเลยยะดากัลคูลเลเตอร์เลยชาเลยยะรู้เปลี่ยนมายะยะเลยไปอะไรอยู่ดิเออแล้วตัวละบางทีจําไม่ไอ้เครดิตนี่ผมผิดแล้วไปอัตตะผิดมั้ย
60 stage 2 ပေါ့เนาะ 55 ဆိုရင် 60 ကျဆို stage 3 အဲ့လိုပဲ 55 ဆိုရင်တော့ stage 5 အဲ့တော့အဲ့ခဏလေးထွက်လာအဲ့ခဏလေးမှာ အဲ့လို stage 4 နဲ့ stage 5 ဝင်တဲ့ခါလေးဆိုရင်တော့ metformin က do not use ပေါ့လေ မသုံးဘူးပေါ့เนาะ metformin ကိုကျွန်တော်တို့ မသုံးဘူးပေါ့เนาะ အဲ့တော့ stage 3 ဆိုရင်တော့ထောင်တော့ပဲသုံးမယ်။အခုချိန်မှာစမယ်ဆိုရင်လုံးဝမစအောင်။သူများသုံးပြီးသားဆိုရင်တော့အဲထောင်ကျော်နေတော့ထောင်ပြန်ရှင်းအောင်ပေါ့။ 3A ဆိုရင်တော့အဲ 3A 1 2 3 ရတော့အဆင်ပြေပါတယ်။ အဲ3A ဒီအဆင်ပြေပါတယ်။ 3B ဆိုရင်တော့ဒီအဆင်မပြေတော့ဘူးပေါ့လေနော်။ အဲခုနကျွန်တော်ပြောခုနအဲ creatinine ကိုစစ်စစ်ဒီမှာဒီဟဲ့ထည့်ပြီးတော့အနေဒီကနေ့ဘယ်ထည့်ရောက်တဲ့ကြီး 4 5 ဆိုမသုံးဘူး။အဲ 3B ဆိုရင်ခုမှာမက်ဖော်မင်စမယ်ဆိုမစနဲ့။အဲစပြီးစဆိုရင်တစ်ထောင်ပဲပြန်လျှော့ထားပါပေါ့နော်။အဲ့ဒါပဲပြန်လျှော့ထား။ကျွန်တဲ့ဟာတွေတော့သုံးလို့ရပါတယ်။ အဲ့တော့မက်ဖော်မင်ကြောင့်ပြီးသွားတယ်။မက်ဖော်မင်ကြောင့်ပြီးသွားရင်ကျွန်တော်ကလစ်ကလစိုက်ပေါ့နော်။ ကလည်းဒိုင်းမိုက်ခရိုအမ်အာဆိုရဲ့ဟာတွေဘာလို့ဒီကဒီကုန်ကြီးကျွန်တော်တိတူတော့မဟုတ်ပါဘူးဒီကုန်ကြီးလည်းဘယ်ကုန်ကြီးမှန်းလဲကျွန်တော်မသိနာမည်တော့ကြီးတာပေါ့လေအဲ့ဒိုင်းမိုက်ခရိုအမ်အာကတော့ဟိုစီးပွားထဲမှာရှိနေတယ်ကျွန်တော်မသိပါဆိုရင်အဲ့ကျိုးကတော့ဒါအမေရှင်းစင်းနဲ့တုံးစင်းနဲ့တူလားမတူလားပေါ့နော်မတူသေးအဲ့ဒါကြီးဟိုဒိုင်းမိုက်ခရိုအမ်အာ 30เนี่ยดีกว่าเพศไซส์80เนี่ยดีเลยป่ะเนาะดูไปอ่ะแล้วจรเราก็แม็กซิมัมไดมอนด์ลีเบียส่วนชิลลี่ตรงจะต้องอ่ะ20ส่วนดีดีเอ็มอาร์เนี่ยจรเราก็เตยอ่ะ20ป่ะพี่เลยสอไฮโปไกลซีเมียจ้าลงไปไฮโปไกลซีเมียสอบาเลยป่ะเนาะไฮโปไกลซีเมียสอแล้วเอซีมาลงได้เสียเสียมาอีกป่ะเนาะยินดีเอ็กซ์พีเรียนชิลลี่ตีไปเอยังยินดีตรงนะช่วยเปลี่ยนละเตียตรงนะล่ะป่ะเนาะแล้วตะไคตรีเลตัวให้ชิลลี่ตะไคจรเราก็ အောင်ဆက်လို့မရတော့တခါကျွန်တော်တို့ကြောင်းမှာထမင်းစားပြန်ကန်ပြီးပါညာဆိုလို့အောင်ဆက်လို့မရတော့ပြောရတဲ့အကြတော့ဘောနော်အဲ့လိုမျိုးတွေဖြစ်လာတာပေါ့နော်အဲ့ဒါမျိုးဖြစ်လာပြီးဆိုရင်တော့ဟိုက်ပိုဂလိုက်ဆီးမီးယားပေါ့လားဟိုက်ပိုဂလိုက်ဆီးမီးယားဆိုဘာလို့အောင်လဲဆိုတော့အဲဆေးတွေကိုပြန်ပြီးဟိုကပြန်လို့အောင်ဟိုက်ပိုဂလိုက်ဆီးမီးယားကိုကော်ရက်လုပ်မှာရှင်ကျွန်တော် 15-15 ရူးသုံးတာပေါ့လေ15 ဂရမ်ဟိုအဲ15 ဂရမ်ဟိုအဲဂလူးကို့စ်ကိုတောက်ပေါ့ကာဘိုဟိုက်ဒရိတ်ကိုတောက်ပြီး 15 မိနစ်မှာပြန်ဆက်ပေါ့အဲ့ဒါကိုခေါ်တာပေါ့နော် 90 ရောက်ကြောင်းရမယ်ခု90အောက်ဆိုရင်နောက်တစ်ချိန်ပြန်စားမဘလူဟာဒီ15ဂရမ်ဆိုတာဘလူဟာလဲဆိုတော့ကျွန်တော်တို့ကဗီယူဒီဟိုပါပေါ့အဲလက်ဖက်စားစွန်းနဲ့ဆိုတော့သုံးစွန်းလေးစွန်းမောက်မောက်ဆိုရင်တခြားဆိုရင်15ဂရမ်ရတယ်အဲဒီတေးဘယ်စပွန်းနဲ့ဆိုရင်တေးဘယ်စပွန်းဆိုရင်ပြားရည်အဲတေးဘယ်စပွန်းပြည့်ပြည့်ဆိုရင်တော့15ဂရမ်ရတယ်ပေါ့ဒါမှမဟုတ်ရူးရူးဆော့ဒရင့်နဲ့ရှိရင်
ကြည့်ပြီးမှတောက်လိုက်မှာပဲဘေးက software တွေပါတောက်လိုက်အဲ့ဒါ new core လို့ပေါ့အဲ့တော့ static dose ကတော့ तू စယူပေါ့ तू စမဲ့ပြီဆိုရင်တော့ခုန80 milligram OD ပေါ့နော်စလိုက်ပေါ့ခုနက atomic gram ဆို30ပေါ့နော်လို့စလိုက်ပေါ့ dose titration ရော every 30ပေါ့ခုနလိုပဲကျွန်တော်ကပြန်တော့ဒီဘက်နေမှာလုပ်လေ3ရက်တိုင်မှာဆိုတော့လို့ရ3ရက်လောက်မှာရတယ်ပေါ့နော်အဲ့တော့ခုနလိုပဲ RBS က200ကျော်သေးရဆိုရင်ကျွန်တော် FBS က130ကျော်သေးရဆိုရင်ကျွန်တော်တို့ကတိုးမယ်ပေါ့နော်80ရနေ160 OD ပေါ့အချို့လည်း80 BDB လို့လည်းရှိရရှိပါတယ်ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အဆင်ပြေ160 OD လို့ရတယ်ဒီလိုနောက်3ရက်လောက်မှာတော့တပတ်လောက်မှာပေါ့နော်အဆင်မပြေဘူးဆိုရင်တော့160 2BD ပေါ့160တစ်လုံး80ပါဆို2BD ပေါ့နော်ဒီလိုရတာရအောင်ဒါနဲ့ပြရ
maximum dose ကတော့ 320 ပေါ့နော်အဲဒီ clinical site ကိုပြီးတာပေါ့အဲတော့ metformin နဲ့ clinical site ပဲကျွန်တော်တို့က၃နာအဲဒီပြေကနာတွေအရင် 3 ချိန်ဒါကိုချိန်ညက်မှာအခြားအရေး၃ချိန်ပေါ့နော်အာ physician refer လုပ်နိုင်တဲ့ဟာတွေကတော့ 350 ချိန်တို့နောက်တော့ oral glucose ဒီ oral diabetes drug တွေဟို 3 ချိန်၃ခုထက်ပိုပြီး 3 မီလိုအများအားသုံး ထားလို့ဒီကို 3 လို့ရှိရပေါ့နော် chronic kidney disease for 3B and 4-5D dose adjustment experience severe comorbid disease go have ဖြစ်တဲ့အရင်ဆိုးနေရပေါ့နော်စတုတ်ကလည်းဖြစ်နေတယ်အဲ့လိုမျိုးဖြစ်နေတဲ့အချိန်ချင်းတော့အခြားအရေးပါနေတော့ဆရာတို့ကဖော်လောက်ပါမယ်ပေါ့နော်အမာဂျင်စီကွန်ဒီရှင်နေဆိုရင်တော့ဆရာတို့ကဖော်လောက်တင်ပါမယ်ပေါ့နော်အဲ့တော့ဟိုပေါ့ diabetes ကိုကုလို့ဆိုတော့ထရီးမန့်ပြောပြီးပါတယ်ပေါ့နော်ထရီးမန့်ကမက်ဖော်မင်နဲ့ဂလီဇိုက်တစ်ခုပဲပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဒိုင်ဘီတစ်မှာဟိုကွန်ပလီကေးရှင်းတွေရှိတယ်အဲမက်ခရိုဗက်စကူလာပေါ့သွေးကြောအကြီးရေဒါကြီးတော့စတိုးဖြစ်နိုင်နေတာပဲအိုင်အက်စ်တီကိုစကင်းမီးယားတစ်ခုသွေးကြောအဒီပေါ့နှလုံးရောဂါတွေပေါ့အဲဒီနေရာတွေအတွက်ကျွန်တော်တို့ကဟိုမက်ခရိုဗက်စကူလာကွန်ပလီကေးရှ
ဒီလိုပဲတည်တော့ဒီ6တည်းကျင်တာပေါ့အဲ6တည်းကအနာရဖြစ်တာပေါ့နော်အဲ့ဒါမျိုးလိုပဲတည်ပေါ့နော်ဗက်တီနိုပတီတို့အများကြီးပေါ့နော်နက်ဖရိုပတီတို့တော့ဒီ6ကပ်ပေါ့နော်6ကပ်တည်ပြပါဒါကိုမိုက်ခရိုဘက်စကူလာမက်ထရိုဘက်စကူလာနောက်ဆိုလိုချင်တာမက်ဖော်မင်ပေါ့ကျွန်တော်အခုမက်ဖော်မင်နဲ့ကြည့်တယ်မက်ဖော်မင်ကအဲဒီရှင်ပြောရင်စီးတော်တော်များများပေါ့စီးတော်တော်များများမက်ဖော်မင်နဲ့ဒီ
ဟိုတရားတုံးကြောက်ထားမယ်ပေါ့ fat fbs တွေဆိုအဲ rbs ဆိုရင်တော့နှစ်ရောက်ထားတွေးရှိနေရတယ်ပြင်လာတော့ fbs နဲ့ fbs ကလည်းကျွန်တော်အားလုံးနှစ်ရောက်ထားမယ်ပေါ့နော်အဲမျိုးထားမယ်ဒါကတော့ရိုးရိုးပေါ့ပြင်မှာပေါ့နော် hemoglobin c ဘယ်လောက်ထားမယ်ဆိုရှိရပါတော့နော်အဲဒါဒါကတ်တွေပေါ့နော်တက်သေးဆိုပြောရင်လည်း 70 မှာလည်းရပါတယ်ဒါကြိုင်ထူနာကန့်လာလဲဆက်မလာတာပဲကျွန်တော်တပတ်တစ်ပတ်မှာဝေးတယ်လို့မရဘူးလို့ရပါတယ်မှာတစ်ပတ်လောက်မှလာပေါ့နော်အဲကြောင့်မှညှိရပါပေါ့ရမ်းမများဘူးဆိုရင်တော့ညှိရပေါ့ရပါတယ်ကျွန်တော်တို့ အတားကကိုအချမ်းမြောက်180အောက်ပေါ့80ထက်တော့ကျော်80လောက်ရှိရမယ်နေရာအောက်ပေါ့80ကျော်ကျော်ပါတော့အေးပြီးဘယ်ရှင်ဖြစ်ဖြစ်ပေါ့စင်းကန်လာရင်တော့ RPS လေးပေါ့နေရာအောက်ဖြစ်နေ EC ပေါ့ထပ်ထူးချင်းလို့အဲနေရာ EC ဒီအမြတ်ဒါတလားလောက်မှပြန်လာခဲ့တော့မှရပြီပေါ့နော်အားနေရာအချော်နေရာနေရာကဒါကခင်ဗျားတို့အောင်မယ်စီနေရာအချော်နေရာနှစ်မျိုးပေါင်းနှစ်မျိုးပေါင်းအောင်ပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်တို
တာမှန်လားမမှန်လားပေါ့နော်ပြန်ပြီးပြန်ကြည့်ပါအောင်အဲ့တော့ C block ပြီးပြီး hypoglycemia မဖြစ်ရအောင်ပေါ့နော်ဒါနော် insulin တက်ပြီးပါလေအဲ့တော့ကျွန်တော်ကခုနပြောတယ်အားကျွန်မကတော့ oral မရတော့ဘူးအသုံးပြုပြီး insulin စပြီးပါလေဒီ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 ကျွန်တော်ကခုတော့စေဒီ present ကြီးမှာလေ insulin အမှန်တော့ပေးခြင်းလို့ပါကျွန်တော်တို့လွှဲခြင်းလို့ဆိုတာလေပေးစေခြင်းလို့ပါ insulin ပေါ့ experience ပေးခြင်းလို့ insulin ကဟိုကျွန်တော်ဟာဗာပြီးဗာပြီးအဲ့လိုလေဆိုင်ကျွန်တော်ကဗာပြောခြင်းလို့ဟိုမင်းတို့ဘာ insulin ရှိလေပေါ့နော်ကျွန်တော်တို့ကရှိအာလူနာတစ်ခါကျပြောလေအာကျမတစ်ချိန်နဲ့ထုတ်ခြင်းညရတယ်ပေါ့အဲ့ဘာရှိရှိအကုန်ရှိရဆိုတော့ကိစ္စမရှိဘူးခါရဟာကျမ miss step ပဲရှိရပေါ့အဲ့မရှိအာတစ်ခါကျကျွန်တော် isoflavone ပဲရှိရပေါ့နော်အာမရှိဘူးကျမကဂလာရင်းပဲရှိအဲ့လိုမျိုးတွေရှိရရှိအဲ့တော့ရတဲ့ insulin ကိုအကြောင်းနည်းနည်းပါသိရမယ် miss step တို့ no miss တို့ဆိုရတော့ကအဲတရက်ကို2ချိန်ပဲထူရတယ်ပေါ့နော်2ချိန်ထူ2ချိန်ထူရဂလာချင်းတို့တက်တီမီယာတို့ဆိုတစ်ချိန်ပဲထူရတက်တီမီယာဆိုရင်လည်းခွဲထူလို့ရတယ်2ချိန်ထူရထားပါတော့2ချိန်ပဲထူရမှာလားပေါ့ soluble တွေဆိုရင်အကြည့်ရတယ်ပေါ့ဒါမှထူရတာဆိုရင်ကျွန်တော်တို့ကတော့လေချိန်ထူရတယ်ပေါ့နော်အဲ့ဒါမျိုးထူရအဲ့တော့ပြောချင်တဲ့တိပ်ပေကတော့ဟိုလေးချိန်ထူရမယ်ဟာနှစ်ချိန်ထူရမယ်တစ်ချိန်ထူရမယ်ဆရာတို့ကဘာလွယ်လေးပေါ့နော်ဘာလွယ်လေးပေါ့ဟိုဖြစ်ချင်တာလူတွေကတော့တစ်ချိန်ပဲထူချင်တာအဲစပြောရင်တစ်ချိန်ပဲထူချင်တာအဲရရင်တစ်ချိန်ပဲစထူတိပ်တစ်ချိန်မြရင်နှစ်ချိန်ပေါ့လေနှစ်ချိန်မြရင်အဲ့လိုသုံးချိန်လေးချိန်ထူရတာကြီးထူတာပေါ့ကျွန်တော်တို့လည်းအဲ့လိုပဲစတာပေါ့လေအဲ့တော့အဲ့တော့ဟိုတစ်ခါချောင်းအာ Mr. ပဲရှိရဆိုစတဲ့နှစ်ချိန်စထူပေါ့ဒါမှမထနိုင်ဘူးရှိရတာပဲထူအောင်အဲ့တော့ကို့မှာဘာ insulin ရှိလေလူနာကဘာအကုန်လွယ်ရဆိုရင်တော့တစ်ချိန်စထူတာပဲရှိမှာပေါ့နော်ကောမလွယ်ဘူးဆိုတော့ရတဲ့ဟာနဲ့စတယ်ရတဲ့ဟာစရင်ဘယ်နှချိန်ထိုးမလဲဆိုတော့ကျွန်တော်ကြည့်ကြည့်ဟုတ်ပြီဆရာတို့ကျွန်တော် insulin ကျွန်တော်ထိုးခိုင်းမယ်ထိုးခိုင်းမယ်ဆိုတော့ insulin ကိုတည့်ရကျွန်တော်ဘယ်လောက်စထိုးရမှာလို့ဆေးတွေကိုရရပေါ့အမင်းဆေးမပြေဘူးမင်းနှမျိုးသမှုတရအဆင်မပြေဘူးဒါမှမဟုတ်အခု shock ဖြစ်နေတာအမင်းဆေးဥမှာ fever ရရင်ဆင်ပြီး insulin စမယ်ကျွန်တော် insulin စအကြောင်းဆိုရင် insulin စခဲ့လို့ရှိရင်ချိန်တာစလို့ရတယ်ရတယ်ခုနပြောလို့ဘယ်ဆေးတော့တော့ oral တော့တော့ insulin hypoglycemia တော့ဆရာတို့ဖြစ်လို့မရဘူးပေါ့နော် insulin စချို့ကinsulin estimated to the daily dose ပေါ့နော် standard dose ပေါ့ဒီလိုမျိုးမင်းဘယ်လောက်ကစမယ်ဆိုတာရေးပါဟာကျွန်တော်တော့ဒါတော့ဆရာမေးလိုက်တယ်မယ်ဆရာမမေးလိုက်မယ် physician မေးလိုက်မယ်ပေါ့နော်အကိုကြီးပဲကျွန်တော်ကစတာပေါ့ဘယ်လိုကိုမှဘာဘယ်လောက်နဲ့စမယ်ဘောအဲစမယ်မကျွန်တော်ပြောချင်တာကတော့စအမှန်တမ်းစရင်းကြော်ပြောရအောင်ဘာခိုင်းကြိုင်ပြောအောင်အမှန်ဆရာတို့10နဲ့စမယ်ဆိုရင်တစ်ရက်လုံး10နဲ့စမယ်ဆိုရင်အချိန်ထိုးရတဲ့10ထိုးရဟုတ်ကဲ့ဟုတ်ကဲ့နှစ်ချိန်ထိုးရဆိုရင်9နဲ့9နဲ့ကွဲထိုးအဲ့လိုတမောပြပါတမောပါပြောရတမောအဲ့တော့တစ်ချိန်ထိုးရမလားနှစ်ချိန်ထိုးရမလားပေါ့တစ်ချိန်ထိုးရတော့30ပဲထားတယ်အဲ့တော့တစ်ချိန်ထိုးရတော့9နဲ့9ဆိုပြင်ပါလေဗျာ6နဲ့6လည်းလည်းပေါ့9ဆိုကတ်ပါလေ6နဲ့6ဆိုလည်းပေါ့ရပါလေအဲ့လိုအသေးသေးကတော့ပြောပြမယ်တမောကတော့ပြီးတော့တရေလုံးကိုတွက်ပြီးဆိုရင်တစ်ချိန်ထိုးမယ်ဆိုရင်အဲ့တစ်ချိန်ထိလိုက်ပေါ့အဲ့နှစ်ချိန်ထိုးမယ်နှစ်ချိန်ခွဲမယ်ပေါ့တမောဟုတ်ပြီအစ်စလင်းစားခြင်းတချို့ကတော့ slide skill ရှိတယ်စေုံနေမှာဒါလည်းရှိဟာအာကျွန်မကတော့အခုတော့ဆရာရဲ့ဟိုဆရာပြောတယ် Mr. လည်းမရှိ No Miss လည်းမရှိ Clarke လည်းမရှိလေ့ကျင့်ထိုးရပဲရှိအချကွာဒီ slide scale ပဲထိုးအဲဒါ local hospital က hosting ဆိုတော့ချိုးရ regime တုံးမှုရှိတယ်ကိုရှိရလို့အဲ့လိုအဲအဲ့လိုမျိုးတစ်ခုပဲရှိရလို့ဆိုတော့အဲ့တော့ဒီ insulin ကိုကျွန်တော်တို့ကဟိုပါပေါ့အဲ့ဆိုရိုက်အဲ insulin ဆိုရင်ကျွန်တော်တို့ကဒီ insulin ကိုအဲ90ကြာမီလီမိုးရေနော်ဆရာတို့ session နဲ့ညောင်းမှာဆရာမီလီဂရမ်ပြန်ရမှာနော်မီလီမိုးဆို session နဲ့ညောင်းမှာမီလီဂရမ်ပြန်ရမှာဒါရပါနော်အဲဒါဆိုရင်တော့ slide scale ကောပေါ့ဒါ SC ဆိုတာ subcutaneous ထိုးတာပေါ့နော် IV ထိုးတာမဟုတ် subcutaneous ထိုးတာအဲ90ကြာဆိုရင်1ထိုးပေါ့10-15လေးထိုးပေါ့ဒါပေါ့ဒါဆိုဆရာတို့ခုနပြောလို့ပဲ slide scale ဆို soluble insulin ထိုးတာပြည်တယ်ဆရာတို့ကခုနဆရာပေါ့ဒီ soluble insulin ထိုးတာပြည်တယ်ဆရာ၄ချိန်တရက်ကို၄ချိန်ထိုးမှာထိုးမှာရအဲ့တော့ဆရာတို့ကဒီ PC ရှိရင်ဒါပဲထိုးလို့ရပါဆရာဒါပဲဒါနဲ့စမှာရပါနော်ပြပြတက်သွားပါတော့ဒါမှအာငါတို့လာပြီခဏပြောလို့ပဲအာကျွန်တော်မှာတော့ဟိုဂလာချင်းရှိတယ်အဲကျွန်တော်မှာတော့မစ္စတာရှိတယ်ကျွန်တော်မှာနိုမစ်ရှိရတယ်โอเค
မဲ့ cladding ရှိတယ် cladding များရှိရတယ်နောက်ထိုးမယ်အဲ့တော့အနည်းဆုံးတော့ 0.2 IU per kg ပေါ့အဲကျွန်တော်စစအဲ့တော့ခုနပြောရင်ခုနပြောတာတရလုံး insulin ဘယ်လောက်စမလဲဆိုတရလုံးကိုဒီ dose ကနေစမှာကျွန်တော်ဥပမာပေးမယ်60 kg တမားတရားပေါ့နော်အဲ60 kg population တရားပါ12စထိုးမယ် 0.2 ဆိုတော့60လိုက်ရင်အဲ့တော့ point 2 unit ရရတယ်ပေါ့ဒီတွက်လိုက်ဒီ unit နဲ့ဆက်နေဆက်နေထုံးဆက်ဆိုရင်သူကအချိန်နဲ့ထိုးမဲ့လူတွေဆက်မြက်ပေါ့အဲချို့တော့အဲမနေ့မှထိုးရလို့ရှိရဲ့ချိန်နဲ့ချို့တော့ညညနေမှာညနေမှာထိုးလို့ဒီချက်တက်ထိုးပေါ့နော်ညပဲညနေထိုးရလို့ညတော့ညပါပဲအဲ့တော့ခုနကလာချင်းနေအဲ detimia ရဲ့ degluted ပေါ့နော်အဲအဲအများကျွန်တော်တို့ဒီမှာတော့ပေါ်လာတော့ကလာချင်းရဲ့ပေါ်ပေါ်တယ်ပေါ့နော် detimia လည်းခုလိုရှိရရှိနေပါ detimia လည်းရှိရရှိနေပါအဲ့လောက်နေအဒီ unit ရဆက်နေရဆက်နေထိုးအာအတရားများလည်းမကြောက်နဲ့နောက်နေ့ကြောင့်ပြန်ထိုးမှာပါတော့ဒါစတက်ထိုးလို့ရအောင်ဆိုရင်စပြီဆိုတော့ဒီမှာဂလာချင်းရှိ OK အဲ့တော့ 0.2 IU 60 IU အမြင်ပါ50 50ဆိုရင်50 50 10 10ပဲရမယ်60ဆိုရင်80ဆိုရင်တော့14ရမယ်ပါတော့ဒီထိုးတယ်ဗျာဖြစ်ချာနေထိုးလို့မနေ့ထိုးလို့ပေါ့နော်အဲတနေ့တစ်ချိန်ပဲထိုးမှာဒီကောင်ကအဲ once daily ဟိုဟာဆိုတော့တစ်ချိန်ပဲထိုးမှာပါနော်အဲတကယ်လို့ဟိုဟာပေါ့အဲဒီ intermittent နှစ်ချိန်ထိုးတဲ့ဟာကြီးဆိုရင်တော့ကျွန်တော်တို့ကခုနစနေရတယ်ဆိုတော့စနေရတယ်ဆိုရင်66ပြောင်းပြောင်းမယ်အဲ၈လေးပြောင်းပြောင်းပါ။ဘာကြောင့်၆၆ဆိုလို့ပြောလဲဆိုတော့ဟိုကသူ novel miss လို့ပါလို့ဆိုရင်အညီညာခွဲရတယ်။အညီညာခွဲမရ။အဲစနေရအဲဒီနားက0.22ငါမှ novel miss ပဲရှိရင် okay ပေါ့။အဲ point 2စနေရစနေရမနေ့၆ရက်ညထုတ်လိုက်ပေါ့။ထုတ်လိုက်။အဲငါမှတော့ miss တက်ပဲရှိ။ဟာ miss တက်ရှိရင်တော့စနေတော့ဟုတ်တယ်။ဒါပေမဲ့ miss တက်ရဲ့သဘောကကြတော့မနေ့ဆိုရင်အဲစနေရတယ်စနေရဆိုရင်မနေ့ကို2စပေါ့ညနေ2စပေါ့အဲ့လိုထုတ်ရတယ်ပေါ့။အဲ3ပုံ2ပုံညနေ3ပုံ2ပုံလို့ထုတ်ရတယ်ပေါ့။အမနက်ကို၈ညနေကို၄ပေါ့အဲ့လိုညစပါဟောအဲ့စနစ်ကိုပဲခွဲအောင်လက်ပြောချင်တဲ့သိပ်ပေတော့နောက်အတိဒီချိန်နဲ့ထိုးရအောင်စနစ်တရားနဲ့ထိုးရတယ်အဲ့ short heading အဲ့ sorry intermediate နဲ့၁၂နာရီခန့်တဲ့ဟာတွေနှစ်ချိန်ထိုးရတဲ့ဟာတွေကတော့အညီများပြန်ခွဲရမယ်နောက်တစ်ပိုင်းပေါ့အညီများကုတ်ပြန်မယ်တစ်ခါကြတစ်ခါဘာလို့မနက်ကပုံများလဲဆိုတော့ဒီဟိုပေါ့ mistake တွေဘာလို့ပုံများလဲဆိုတော့ဒီကောင်တွေက cover ဖြစ်အောင်ထားတာပေါ့အဲ့ main နှစ်ခုကောင်ပြန်အောင်ထားတာအဲ့တော့ insulin titration လုပ်ပြီပေါ့ဒါကိန်းလို့ဆိုအများကြီးတော့ insulin မထိုးမီ blood sugar ကိုကျွန်တော်ဖောက်ပြီးမှအဲ့ blood sugar ကိုကြည့်ပြီးလုပ်တာများတယ်ပေါ့ထောက်ပေါက်ပြီးကြည့်တာများတယ်ပေါ့နော်အဲ့တော့သူကနှစ်ချိန်သုံးချိန်ထိုးရင် insulin ကိုပေါ့နော်နှစ်ချိန်ထိုးရရရှိရပါအများပဲသုံးချိန်ထိုးရရရှာပါနှစ်ချိန်ထိုးရရရှိနှစ်ချိန်ထိုးရရဆိုရင်ဟိုနှစ်ချိန်ထိုးရရဆိုရင်မနေ့ညပေါ့နေ့ညရှိတယ်အာမနေ့ကခုနပြောလို့အာ target ကအာဆင်းရ target ကဘယ်လောက်လဲဆိုတာဟာအမင်းခုန target က130 200 out တော့ဖြစ်နေတာအဲ130 out တော့ဖြစ်နေတာပေါ့လေတဘောမရရင်တော့အရင်က200 out တော့ထားပါတဘောလေ200 out တော့ထားပါတဘောဟာ200ပြီးရင်တော့130 out ကိုရအောင်တော့ short ပေါ့တဘောအဲ့200ပြည့်တရားဆိုရင်ကျွန်တော်တိုးမယ်ပေါ့အဲတိုးမယ်ဆိုရင်ဥမာညနေတက်တယ်ဆိုရင်မနေ့ dose ကိုပြင်ရမယ်မနေ့တက်တယ်ဆိုရင်ညနေ dose ကိုပြင်ရမယ်ပြောတော့ cross ပေါ့အခုတက်မှာအခု dose ကိုတိုးရတာပေါ့ဟိုကတော့ရှေ့ဟောက်ပြန်ပြန်ပြင်ရ different dose ကိုကျွန်တော်တို့တိုးရတယ်ပေါ့ဟိုညနေက300ဖြစ်နေတယ်အဲ300ဖြစ်နေအခုညအဲဒီအားကြီးတိုးလို့မနေ့အခုညထိုးရထိုးပေါ့အဲမနေ့က dose ကိုကျွန်တော်ကပြန်တိုးရမနေ့က7ဖြစ်နေတက်တိုးလိုက်ပေါ့အား၄လောက်တိုးခြင်းနဲ့16လောက်ပြန်တိုးလိုက်ပေါ့ဟိုအားအဲ့လိုပြန်တိုးပါအားမနေ့ဖောက်လိုက်တယ်အားမနေ့250ဖြစ်နေအဲ့ဆိုဟာမယ်ညနေကြ dose မနေ့ဒီညနေ dose ကိုပြန်ပြီးမှနောက်နေ့မနေ့ကြပြန်ပြတ်ပါတော့နော်အဲ့လိုမျိုးအချမ်းမြင်သွားတော့အလောင်းဒီ insulin ကတော့ AC ပါတော့အဲသူကသိပြီးဟိုမလုပ်ပါနဲ့ဟိုအများဖြစ်တော့ fasting နဲ့ intuition လုပ်ပါပြီးမှဟိုလောရမှချင်ပြီးမှ twitch ယူရတာလုပ်ပေါ့ပြီးမှဟိုလုပ်ပါအဲကျွန်တော်ကဖြည်းဖြည်းချင်းလုပ်တာများပါကျွန်တော်က fasting twitch ယူပေါ့လဲထွက်နေတာပေါ့အဲ့တော့ twitch ယူဒီခါကြီးတက်တယ်ပေါ့နော် twitch ယူဆိုတော့ခုနပြောလို့ပေါ့ဟိုအစားစားပြီး2နာရီပေါ့နော်အစားစားပြီး2နာရီပေါ့ lunch ဖြစ်ဖြစ် dinner ဖြစ်တက်နေရဆိုရင်တော့အများအပြားကျွန်တော်တို့အရင်များရင်တော့ soluble insulin လိုက်အပ်တာများတယ်ပေါ့အဲ့ချိန်မှာလက်ရှိထိုးနေ insulin ထိုးပေါ့နောက် soluble insulin လိုက်ထိုးရတယ်ထိုးရတယ်ဒါမှမဟုတ် meal ကအရင်များများအစားစားတာအရင်များနေပေါ့နော်စားရ healthy သိမ့်မဖြစ်ဘူးအချို့ရင်းများရင်ကျွန်တော်လည်းပြင်ပြင်နားလည်းရှိလို့ရှိပါတယ်အဲ့တော့ insulin တစ် unit ကိုအကြမ်းမြင့် 50 mg ပေါ့အကြမ်းမြင့်ပြောလို့ရအောင်တကယ်တော့ resistant ဖြစ်လို့မရအောင်ဒီ unit နှစ် unit တောင် 50 ကျတင်မှကျတာပေါ့လေအကြမ်းမြင့်တစ် unit ကို 50 ပေါ့ကျွန်တော်တို့ကဟိုပေါ့အဲ0တက်တယ်ပေါ့တစ် unit တက်မယ်ဆိုရင်ငါညနေကမှပြေငါ300ဖြစ်နေတယ်ပေါ့နော်ငါ200ရှိအောင်ကြကြနေဆိုရင်မဘလောက်တိုးမယ်2 unit တိုးမယ်ပေါ့အကြမ်းနဲ့2 unit တိုးဘာဆိုနေလိုက်ရင်1 unit ကို50ဆိုတော့2 unit ဆိုရင်တရားပေါ့အဲဆိုရင်300ကျောက်ပဲ2 unit တိုးအောင်ကျွမ်းကျင်တဲ့လူကတော့4 unit ပိုင်းတိုးလို့ရပါတယ်ဟဲ့ပေါ့အာဒီကောင်2 unit နဲ့ကြမလို့4 unit တိုးလို့မရပါဘူးဒါတော့အကြမ်းမြင့်ပေါ့ကိုကတရားလောက်ကြစင်စီရင်2 unit ထားမယ်ဘာလို့1 unit ကို50ကျမလို့လို့နော်အကြမ်းမြင့်အဲ့တော့ example ကဒါပဲဒီရားလေးပြရပါဦးဥပမာဒီတရားကအစိမ်းကအခုသူဖြစ်နေတဲ့အဲသူရဲ့အဲဒီအစိမ်းကသူထိုးနေတဲ့ insulin dose ပေါ့မနေ့20ထိုးတယ်ည20ထိုးတယ်ပေါ့အစိမ်းထိုးတယ်အဲသူရဲ့ RBS ကဒီနေ့ရတဲ့ RBS ကအဲဒီနေ့
a full meal, not previous, but I mean, and a yamo, and any dinner, madame yato yamo, and that's a condition. Dominant, and any don't yanni. Target here, they hit for the Megam Sue, one already, the other than a yaw, and all the other one. Nanny or Sue, one. Now, Tony, my letters in your blue loom. A crowd, Nanny how, Menna do my yamo, Menna how, let do my yamo, I'll do my yamo. Nanny Miaji, I'm a nega, the dues could tell I use my new pila in the Nanny and child. Alumi we mana kat ni ada ni ada tools ku televisyen ni mana mana cahin cahal boleh tu cross tool lah boleh tu orang ni ni dema mana hatu ni mana dema ni ni hatu mana tu tool lah boleh tu hobi ni ni cahal ni ni ane mihai no ni ni mihai so cina orang kenapa berubah tu unit ku ngahasi so cina orang tu unit ngahasi so tu no tool lah ni hari kau ngah walau tiada lau yang cina tool lah tu unit ngahasi lima unit tool lah 24 tool lah itu lah ni, jadi bila food lah ni, kita orang cari lah, buat buat. Asal, alih ni dua orang, ni alat cari ni, main hal apa lah? Alih ni jadi food lah. Ini ni mana dah di kong ni, nanti alat ni bila jauh macam, mana jenis orang tu lah, buat. Ini ni ni di kong, dia alat cari, dia alat guna main. Mana gula, mana sali, buat ni tu, alat tu lah, buat. Terkali mana betul, terkali ni tu, ni cari mana betul, alat ni tu siap siap. Beli ni terkali tu luar ni, buat, macam luar. Tiga chan terkali luar. เดี๋ยวมันจะยังวันนี้ยังนี่ยังเอสบีเอ็มชินยังไม่ดูวันนี้ยังทุนนี่จะมีอะไรบ้างพี่บอกตัวเตะชาร์ตัวนี้ดูเนี่ยแล้วก็จะบ้ามันดูไอ้ที่บ้าความเปลี่ยนรูปเตะชาร์ตเสียรูปใครเนี่ยต้องเงินมาจากการทุนอะไรมันยังรูปเนาะแล้วอันนี้ส่วนนี้อะไรสิไอ้ที่มันเป็นเดเวอร์สติปเนาะเป็นกลางที่เห็นได้ดีมีอะไรนะดีกรีเดฟจะชี้ว่าดีว่าก็ดีซีเวนมีเวชีดีฮาร์ดเวอร์เปลี่ยนเนาะแล้วตอนนี้ฟูเอาว่ากลางที่ยังปูลองอันนี้เปลี่ยนแ
ဟုတ်ပြီကျွန်တော်ဒါန်ဝီတေးချာသွားပြီတေးချာ oral insulin ပါခေါ့ insulin favorite condition ဆီယုံတက်မဲ့လူများတေးချာဟာလူများအရင်ရွေးနေဆိုတော့ဒါ insulin ပြုတ်များပါနော်နောက် emergency ဆိုရင်လည်းနေရအောင်ပေါ့နော်ဘာမှစီးတောက်လို့မရအောင်အဲနေရာဆိုတော့ဟာလည်းရမအောင်အဲ one shot နေရာဆိုတော့ oral ပြုတ်လို့မရအောင် insulin ပြုတ်လို့မရအောင်အေးဒါမှမဟုတ်ဘူးအဲ့အရာကြီးကတော့မဟုတ်ဘူးဆိုရင်အဆင်ပြေတယ်ဒါလည်းမရှိဘူးဆိုရင်တော့ oral ပြုတ်လို့ oral ပြုတ်မယ်ဆိုတော့နေရမှာအောင်ပေါ့အဲ monola အဲ chew ရလာပေါ့နော်ဆရာတို့ monola chew ရလာပေါ့တစ်ခုမှတစ်ခုမှလာဆက်တယ်အဲဒါမှ insulin dose ကိုပြောအဲ monola chew ရလာဆိုတော့ကျွန်တော်250အောက်ဆိုရင် monola ပြုတ်မယ်250ထက်ဆိုရင် chew ရပြုတ်မယ် click less cycle platform ပေါင်းပြုတ်မယ်ပေါ့အဲ insulin dose ကိုလို့တဲ့ slice scale သုံးတာရှိရယ် weight base ကို 0.2 unit IU ပါ kg တော့ရှိ60 kg ဆိုရင်တော့အဲတွဲယူလို့ရမှာနော်အဲ့တော့နောက်တစ်ခုက hypertension ကို140 90အဲ90ကျော်ရင်ပြုတ်ပါမယ်အဲ lipid ကိုတော့ခဏပြောလို့ပဲအသက်40ကျော် IHDE ischemic heart disease patient ပဲ NAHC ရ130ကျော်ရင်တော့ဆရာတို့ lipid treatment ကို8 best setting ကိုစရမယ်30သုံးဖို့20လောက်ကိုဆရာတို့စတာပါနော်အဲ့တော့ဒီထိကတော့ကျွန်တော်တို့ဒါ treatment flow က RBS ဟိုပေါ့ insulin အားပါလာယူရယ် oral ယူပြီးဆိုရင် monola ယူရလာယူမယ်ပြီးပြည်ချင်း300တခါ900တခါကျွန်တော်တို့ကခေါ်ရင်အိုက်ဒိုးစ်ကိုထပ်တင်တယ်အဲ့တော့ကိုမော့ပဲဖြစ်တာ hypertension ကိုကူရယ် lipid ကိုကူရယ်ပေါ့နော်တခြားအိုက်ပိုင်းလည်းကူပါ6တွေပါ6တွေပါကြီးပေါ့နော် infection လုံးမယ်ဆိုရင်6တွေပါ6တွေကြီးကြီးမယ်6တော့ကအနာဖြစ်မယ်ဆိုရင် wound treatment လို့လာပေါ့နော်နောက် dressing လေးပဲလို့လာပေါ့နော်အဲ့တော့ကအဲ antibiotic လို့လာအဲ့ဒါမျိုးတွေကြီးပြအောင်အဲ့တော့ဟို case လေးနဲ့ကြည့်ပါအဲ့ဒါ60ပေါ့ဆရာတို့စီလာ female patient ပေါ့နော် RBS 325 BP 190ပေါ့ newly diagnosed ခုမှတည်ရပါမှတည်ရဆိုအဲ့ဒါလည်းတည်ကြလာပေါ့ဆရာတို့လုပ်ကြည့်ကြစတီရိုက်တောက်တာလားပေါ့တေချာလားပေါ့အဲတေချာလားဆိုစစ်ကြည့်ပေါ့အဲနောက်တစ်ခါညနေကျမှပြန်စစ်ပေါ့အဲအင်းနီးရယ်ဆင်းတစ်ခါပြန်စစ်ဖြစ်ပေါ်များပါလေတော့ကျွန်တော်အဲညနေကျလာဟာတွေ300လောက်ပဲပေါ့ okay ပေါ့တေချာသွားရှူပါတေချာသွားရစင်အာတေချာသွားရဟုတ်ပြီတေချာသွားရဆရာစဉ်းစားရမှာညနေကျတစ်ခါစစ်ကြည့်နော်အင်ဆူလင်အော်ဒါလာပြန်စင်ရမှာပြီးမှာပေါ့အင်ဆူလင်ဟာခုနကစင်အင်ဆူလင်ကအလုံးနဲ့အကောင်းကြီးပါအဲဟိုညနေကအကောင်းကြီးပြုတ်ရရင်လည်းမရှိဘူးပေါ့အကောင်းကြီးပြုတ်ရရင်လည်းမရှိဘူးဆိုရင်ငါအော်ဒါပဲတုံးမယ်ပေါ့ okay ပေါ့အော်ဒါတုံးမယ်အင်ဆူလင်လည်းပြဿနာဘာမှမရှိဘူးပေါ့နော်အော်ဒါတုံးမယ်အဲ့တော့ဟိုအော်ရတော့မယ်ဆိုအော်ဟုတ်ပြီငါတောက်ဆေးပေးမယ်ဆိုရင်မိုနိုလာကျွေးလာပါတစ်ခုလားနှစ်ခုလားခဏပြောလို့250အဲ250အောက်ဆိုရင်မိုနို250ထက်ဒါနဲ့သူက325 250ထက်ပြည့်ကျွေးပေးမယ်ကျွန်တော်အဲ့တော့မက်ဖော်မင်ကိုကလစ်တော့ပြင်မယ်အဲ့ပြလိုက်မယ်အဲအစင်ပြလောင်းပြလာပြန်ကြည့်ပေါ့နော်အဲပြန်ကြည့်တော့ဟိုပေါ့300တခါပြန်တွူပေါ့ဒါမှမဟုတ်တပတ်တခါတော့ပြန်တွူပေါ့နော်ပြန်ကြည့်အစင်ပြရဆိုရင်အဲ target ကိုဘယ်လောက်ထားမလဲဆိုတော့ RBS ကို200အောက်ကိုရောက်တာနည်း200အောက်မရရင်တွူမယ်အဲ့နှစ်ခုလုံးပြည့်ကျင်တွူပေါ့နော်300တခါ300တခါတွူเนี่ยเอาหยอดไปส่วนไอ้ไทม์ทามตะละมาเปลี่ยนเฉยเนาะเออだแม้ประมาณเฉยเนี่ยBP กู้ตินล่ะป่ะเนาะ BP BP 140 160กู้ได้เรากู้อ่ะ BP ทรีทเมนต์ไปอ่ะแล้วอินาลาเปรย์ตัวหมดแอมโลเปรย์ของเราอินาลาเปรย์ของเราปูใจได้ป่ะเนาะงาลิปิดทรีทเมนต์สามล่ะป่ะลิปิดทรีทเมนต์สามล่ะก็สามเลยเอาสามเลยแล้วดาอินเวสชั่นลงเสียอ่ะมั้ยแต่40จอได้ด้วยอิโดเบสเซอร์นสามได้ชาเชสเปนนี่ดิสเนียร์ชาไดอะบิตี้ฟูดนี่เว้ย6มาอนาฤทธิ์ขึ้นล่ะสรุปเปลี่ยนจริงอ่ะเนาะအဲ့ကစီမကောင်းဆိုရင်မျက်စိဆရာအောင်လွှဲရမယ်ပေါ့နော်အော်ဒီ case မှာလေ့လာလို့ရချင်း325ကျော်ရဲ့အတွက်သူကအဲဂျူရပေးတယ်ပေါ့နော်အဲဂျူရပေးတယ်ပေါ့ hypertension treatment ပါတယ်အသက်40ကျော်ရဲ့အတွက်ကျွန်တော် etoposide ထည့်တယ်ပေါ့နော် case 2ပေါ့အသက်50ပေါ့နော် RBS 230ကတ်ကျော်နေပေါ့နော်အဲ BP ကတော့လည်းကောင်းတယ်ပေါ့အခုလည်းသူက newly diagnosed လို့ဆိုတယ် diagnosis တည်ကြလာပေါ့နှစ်ခါလောက်ဆစ်တယ်ပေါ့ RBS လုပ်မယ်သူမ FBS လုပ်မယ်ပေါ့နော်အာဒီပြန်ဆို EC EC ပဲရပါညနေမှပြန်လုပ်မယ်နောက်လေ FBS ပါချိတ်လာအောင်ကျွန်တော် FBS ဆက်လာပို့ကပူတော့ကြာနေတာအဲဒီနေ့တည်းမေးကြတဲ့ diet controller နဲ့အချို့တွေပါမစားနဲ့ပြောထားပါဘောအဲတည်ကြရဲဆင်းတော့ဟိုဟာ investigation ရေလုပ်ကြည့်ပေါ့ဟိုအာစတီရိုက်တွေတောင်းနေလာပါတော့တခြားဆေးတွေပါအချို့တွေရမ်းစားနေတာပေါ့ပြန်ကြည့်ပေါ့နော် drug induced တွေအဲ diet induced တွေဖြစ်နေမှာဆိုတော့အာပုံမှန်တည်ကြရဲဒီကောင် FBS ကလည်းတက်နေတယ်တည်ကြရဲ SBA ကလည်း140လောက်ရှိတယ် okay အဲဆင်းတည်ကြရဲ insulin oral ပါအဲ insulin ပြရဒီနေ့အကောင့်ကြီးဒီလမ်းချလာတာဒီနေ့ကြည့်ရလဲပြုတ်ရအောင်တော့ဟိုလည်းမရှိဘူးဟုတ်ကဲ့နော် AAC ပဲအဲ့ဆို oral ပဲသုံးပြန်မိုနိုလာကျွေးလာဆို250အောက်ဆိုရင်တော့230ဆို250ဆိုကျွန်တော်မိုနိုစတယ်အဲ့မက်ဖော်မင်နဲ့ကလေးချက်တာတော့ကျွန်တော်ကမက်ဖော်မင်ကိုကျွန်တော်ယူပါတော့မက်ဖော်မင်ကနှလုံးယောဂါတွေအဲဟာရရင်တော့ထည့်ပြီပေါ့နော်မက်ဖော်မင်ကတော့1 to 7ရှိအဲ့ချက်လေး CKD တို့ပါတော့ကျွန်တော်ဖယ်ရောဖယ်ရမယ်နော် CKD ရှိတာမရှိတာဆိုတော့1 to 7ရှိမှပြထားတယ်အဲ့ချက်လေးတွေမပါဘူးဆိုမက်ဖော်မင်ပေးပေါ့ရပြီးနေလောက်အောင်ပေးထားပေါ့နော်မက်ဖော်မင်ပေးကြည့်ပေါ့ဒီ1 to 7ရှိမှ precaution တွေကြီးထားပေးရင်900 million ပေးပြီးစားအဲ့တော့ RBS နဲ့ချက်ချက် FBS နဲ့တရား RBS ဆို130ပေါ့ RBS 200အောက်ကိုရောက်တာမရရင်ထူ300တုံးမှုတစ်ပတ်လောက်နေပြန်ထူထူထူတော့ထူတော့ပေါ့နော်ထူနေလာထူတာပေါ့အဲ့တော့ performance ဟာမတွုံးမရောက်တစ်ခုနဲ့ညှိနေတယ်ပေါ့နော်တကယ်မသေးကြဘူးကျွန်တော်ကြည့်ရတစ်မျိုးကြီးပဲမသေးကြဘူးပြန်ကြအဲ့တော့ glycemic line နဲ့စပေါ့နော်အဲ300တခါတစ်ပတ်တခါတူပေါ့နော် hypoglycemia ကိုချောင်ချောင်ပေါ့နော်နောက် hypertension ကိုမလားဆိုခုစီအောင်မလို့သေးပါဘူး AC ပါပေါ့ etoposide ပေးမလားဆို40ကျော်ပြီဆိုတော့အဲပေးလိုက်တော့ etoposide ပေးလိုက်ဒီ case မှာလေးလည်းရတော့ oral ပေးတယ်ပေါ့နော်မိုနိုနဲ့စတယ်နေရာဆိုတော့နော်၄၄၀
Western team now, the leader general team. Anyway, team now, and them tell you what you know. Time investigation is low level. By long later, not everything you do, creating any ECG, you ain't a lipid profile. I leave you are all, you know, I'm not. Then I have a cheap machine, my daughter. Now, that is delicate to come up here, circling my lap here. For which in a book on it, Nimia Shila Jam, but Nimia Miana and Dami, Twido Yoga, she has said, not to her. Sigiri Babona, Sigiri, Chaka Yoga Piratono. Tarapoma by design, you have a bit by ECG, sir, the name. Half a year, she cheated the Nebono. Fugue of your much Eddie and a Shinia, a Chaka Chena Rona Shinia, a Damore, a national material, invitation of Bida, Asai Shini, President Nome, from any about the PM, or Rego, to not the Shabio, and invitation rake up Yarao. Now, the လေးလေးမျိုးရတယ်ကျွန်တော်တို့ကသုံးမျိုးလေးမျိုးရတယ်လောက်အောင်ပေါ့နော်ECG ရဲ့ ကျွန်တော်ခုနဆုံးပြောသလိုပါပဲဂလူးကို့စ်တစ်ခုရဲ့ပြီးသွားမှာပေါ့စတရော့ဒီရ်စတရော့အိုင်အက်ဂျီရ်စတရော့အိုင်အက်ဂျီပါတယ်အစ်စကီမစ်စတရော့ဆိုရင်အက်စပရင်တို့အီတိုဘက်စတရော့ပါတယ်ဒါရီလိုက်ဖ်လောင်းတောင်းနာအစ်စကီမစ်စတရော့ဆိုလဲအက်စပရင်ပါရင်လဲဂလိုဘီဒိုဂရက်ပါတယ်ပေါ့နော်အဲဒီဟာပါတယ်ဒါအမ်ဘီဖူဆိုရင်တော့ဆီရောအာစာရှိနေစပိန်ဖူးနီရိုပါတီရှိတာအာစာရှိအန်တီဘိုင်တစ
RV မဟုတ်ဘဲ တိက တော့ RVS ကို control လုပ်အောင်ပဲ ပေါ့ နော် အဲ့တော့ creatinine ကတော့ ဒီ RVS control လုပ်အောင် hypertension control လုပ်အောင်ပဲ ပေါ့ နော် အဲ့လိုအောင် ကျွန်တော်ကတော့ ဒါပါပဲ ဗျာ